မင်္ဂလာပါ Northern City ကနေကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာကတော့ဒီ photo retouch အကြောင်းပဲဖြစ်ပါတယ်ဟောင်းတော့တဲ့ဓာတ်ပုံတွေညစ်ပတ်သွားတဲ့ဓာတ်ပုံတွေဒါမှမဟုတ်ဝက်ချံဖြောက်တာတို့အသားရည်လောက်အောင်လုပ်တာတို့ပြန်ပြီးတော့ပြုပြင်တာကို photo retouch လုပ်တယ်လို့ခေါ်တယ်ဓာတ်ပုံဆိုင်တွေမှာတော့များတော့အဖြစ်သုံးတာပေါ့လေဆိုတော့အခုကြည့်အောင်နော်ဘယ်လို retouch လုပ်ရမလဲဆိုတော့အခုဒီပုံဟာသူ့မှာနော်ဒီကောင်မလေးမှာဝက်ချံနေအများကြီးပဲမြင်တဲ့အတိုင်းပဲဒီဝက်ချံနေဘယ်လိုဖြောက်မလဲဆိုတော့နီးတွေကတော့အများကြီးရှိတယ်ဒါပေမဲ့ဘယ်နည်းပဲတုံးဒီအခုကျွန်တော်နော်ဒီမှာဖိထားလိုက်လို့ရှိရင် spot healing brush tool ရဲ့ healing brush tool ရဲ့ patch tool ရဲ့ဒါတွေပဲအသုံးပြုပြီးတော့ဒီအမိုက်တွေပေါ့ဒီဝက်ချံတွေကိုရှင်းပြရမှာဖြစ်တယ်တချို့တွေမှာဆိုဒီမှာရက်ဆွဲကတ်နေတာတော့ဒါမှမဟုတ်ဘယ်လိုလာတဲ့နော်အခက်အလက်တို့အမဲစက်တို့ဖြောက်လိုက်တဲ့အခါမှာမလိုချင်တဲ့အပိုင်းကိုဖယ်ရှားတဲ့အခါမှာဒီ patch tool ကိုသုံးပါတယ်ဒါမှမဟုတ်လို့ရှိရင် spot healing ဒါမှမဟုတ် healing brush ဒီ spot healing brush tool ကြတော့ဒီတိုင်းသုံးရုံပါပဲဒါပေမဲ့ healing brush tool ကိုသုံးမယ်ဆိုတော့ alter နဲ့တွဲပြီးတော့အသုံးပြုရပါတယ်ဆိုတော့နံပါတ်ဦးစွာဝက်ချံဖြောက်မယ်ဆိုတော့ဒီဒါလေးကိုကျွန်တော်ပွားလိုက်မယ်နော်နံပါတ်1နှစ်ခုပွားလိုက်အားလုံးပေါင်း3ခုဖြစ်သွားတယ်လားဆိုရင်တစ်ခုဖြောက်ထားမယ်ခုခလဲကဒါကနောက်အောက်ဆုံးဟာ backup ပေါ့နော် background နေနဲ့ရှိနေမယ်ဒီပထမ copy ကိုကျွန်တော်ဘာလုပ်မလဲဆိုတော့ဝက်ချံနေဖြောက်ဆိုတော့ဝက်ချံဖြောက်မယ်ဆိုတော့ဒီထိတ်ဆုံးက spot healing tool ကိုယူလိုက်ပြီးဒီအမဲဆက်လေးကိုတန်းနိုင်တော့လိုက်ပြီးတော့အသေးစိတ်ခောက်ပြီးတော့ဖယ်ရှားဆိုတော့ဖယ်မယ်ဖယ်ဒီတိုင်းပဲခောက်လိုက်လို့ရှင်သူကဒီကဘာလုပ်ပြီးလဲဆိုဘေးကအသားရည်နဲ့သူ automatic ညှိပေးတာဖြစ်တယ်ဒါကြောင့်ဝက်ချံတစ်ခုနှစ်ခုတည်းဆိုတစ်ချက်ခောက်လိုက်တယ်နဲ့ပြီးတော့အောင်ဒါပေမဲ့ဒီကမာလေးမှာကျတော့ဝက်ချံနေအများကြီးရှိနည်းနည်းအချိန်ပေးရမှာနော်beauty parlor တော့လို့ရှင်တော့ပတ်စံအများကြီးကုန်တော့ပေါ့လေကိုက Photoshop ထဲမှာဆိုတော့ပတ်စံမကုန်မနဲ့နော်ပိန်ကပွဲယူတဲ့ပုံတို့ဒါဆိုကိုပြင်ပြီးတော့ချိန်ထိုင်ပို့လာဒါဆိုတော့နည်းနည်းလေးကြည့်ရတာအဆင်ပြေသွားပြီထင်ပါတယ်ဆိုတော့ patch tool လေးယူလိုက်မယ်ဒါရီကokay ဆိုရင်ဒီလိုနေထားမှာမဲဇက်လေးကိုတန်တန်ကဖယ်ရှားရအောင် okay ခေါင်းမှာမဲဇက်လေးရှိတယ် spot healing brush okay နော်so origin တဲ့ဆိုင်နော်နည်းနည်းလေးတော့တက်တာသွားပြီဆိုတော့အချိန်ပေးတယ်လို့ပို့ပြီးလာလိမ့်မယ်ဆိုတော့ဒီထိတ်ကဟာကိုကျတော့ကျွန်တော်မလုပ်ချင်လဲဆိုတော့ဒါကတော့ဓာတ်ပုံတိုင်းမှာလုပ်နေတဲ့နော်တကယ်ချင်းနေစီမှာမေးယူရတာပါဆိုတော့သူတို့ကဘယ်လိုလုပ်လဲဆိုတော့ဒီကိုတော့နော် filter ကိုတော့မယ်အခုကျွန်တော်လုပ်ချင်တာဒီထိတ်ဆုံးကနော်ဒီထိတ်ဆုံးလေး filter လေးဝင်မယ်blur ထဲမှာမှဒီ caution blur ဆိုတော့ယူလိုက်တယ်ဆိုတော့ဘာဖြစ်သွားလဲဆိုတော့ဒီမှာနော်နည်းနည်းလေးအသားရည်ကဝါသွားတယ်လို့ဖြစ်တာဒါပေမဲ့သူကဘာလုပ်ပြီးလဲဆိုတော့ဒီအသားရည် smooth ဖြစ်သွားစေတော့ဆို caution blur လုပ်ပြီးတာနဲ့ကျွန်တော်တို့မလိုချင်တဲ့အပိုင်းတွေကိုဖြတ်ပလိုက်မယ်နော်ကိုမြင်ရတဲ့အတိုင်းအခုမျက်စိဆိုရင် original မျက်စိလိုချင်တဲ့ကြောင့်ကျွန်တော်ကအဲဒီမှာ cap ဖြတ်ကိုအသုံးပြုတယ်เนาะထိတ်ဆုံးမှာ cap ဖြတ်ကိုအသုံးပြုတယ်ဆိုတော့အသိပ္ပယ်ကကျွန်တော် original မျက်လုံးတွေကိုလိုချင်တာကြောင့်ဒီနားလေးမှာရှိတဲ့ဟာအားလုံးဖြတ်ချလိုက်ဆိုတော့ဒီမျက်ခုံးတွေလည်း original မျက်ခုံးလိုချင်တယ်ဖြတ်ချလိုက်ပြီ
စပင်တွေကလည်း original လိုချင်တယ်ဖြတ်ချလိုက်ပြီ so ဘယ်လိုမြင်ရမလဲဆိုတော့အခုမြင်တဲ့အတိုင်းပဲနော်စပင်တွေကတော့ original စပင်တွေယူရအောင် so okay originalဒီနားရ original နှလုံးနေ okay ဒါဆိုရင်အခုမြင်တဲ့အတိုင်းပဲနားရ original တွေ့ရလားဆိုရင် okay make up ပို့လိုက်တာဆိုတော့ဆိုရင် original နှခမ်းနေမြင်ရမယ်နှခေါင်းပေါက်တွေ original မြင်ရမယ်နော်စပင်တွေ original မြင်ရမယ် okay စပင်တွေ original ဖြစ်သွားမယ်အခုကျွန်တော်တို့နော်ဒီနေရာလေးမှာနည်းနည်းလေးမတိမတာလေးကျွန်တော် short လိုက်နော်ဆိုနည်းနည်းပို့ပြီးတော့ကြည့်လို့ကောင်းသွားပြီလို့ထင်ပါတယ်ဒါနော်ဒီမှာ 50% တော့ 30% လောက် short လိုက်ဆိုတော့ဒါဆိုရင် original ပုံကိုပြန်ကြည့်အောင်နော် original ဒါဒီပုံဖြစ်ပါတယ်ကျွန်တော်တို့ပြင်ထားတာဒီပုံဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အချိန်ပေးရင်ပေးတယ်လို့ဒီပုံကပို့ပြီးလာမယ်နောက်ဆုံးစစ်ရှိလက်ရှိပြင်ပြီးသွားပြီဆိုကျွန်တော်တို့ဘယ် effect တွေထပ်ထည့်လို့ရသည်လဲဆိုတော့ဒီ okay ကျွန်တော်တို့image ဒီမှာ adjustment ဒီ HDR တုံးနေတော့ကြိုက်ရင်ပေါ့လေမကြိုက်ဘူးဆိုရင်မထည့်နဲ့ပေါ့ဆိုတော့မှာဆိုရင်မြင်တဲ့အတိုင်းပဲမှာဒီ HDR တုံးနေကဘာကောင်းလဲဆိုတော့ဒီအသားရည်ကို smooth ဖြစ်စေတာစိတ်သွားစေတာဒါဆိုရင်အသက်လည်းငယ်သွားစေတယ်ဥမာအသက်ကြီးတဲ့ဆိုဒီ effect တွေမှာပြန်ပြီး adjust လုပ်လို့ရပါတယ်ဟုတ်ပြီနော်ဒါဆိုရင်တော့ကျွန်တော်ထင်တာ original နော်ထပ်တော့နည်းနည်းပို့ပြီးတော့ကြည့်လို့ကောင်းသွားပြီလို့ထင်ပါတယ်okay နော်ဆိုရင် okay နေလိုက်လို့ရှိရင်ဒါကျွန်တော်တို့ပြင်ပြီးသွားတယ် original ကိုတစ်ချက်ပြန်ယူကြည့်ရအောင်နော်ဒါကသူရဲ့ okay နော်နားလေးဒါလေးတစ်ချက်သိမ်းလိုက်နော် cs after ရှိတယ် so before ကဒါနော်ဒါကoriginal ပုံဖြစ်ပါတယ်ဆိုရင်နည်း canvas size ကိုချက်လိုက်okay နော်ဆိုရင်အခုဒီဘက်ထားဒါကokay ဒါက before နော် before
ဒါကပြင်ပြီးတဲ့နောက်ဆိုတော့ကျွန်တော်တို့ဘာလုပ်ထားလဲဆိုတော့အသားရည်ပြင်ထားတယ်နော်ဆိုတော့ခုလိုကြည့်ရှုအားပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ channel လေးကို subscribe လုပ်ဖို့ထပ်မံတတိပေးပြစေကဲလို့မေးစရာတွေရှိရင်ကျွန်တော် comment box ထဲမှာမေးခဲ့လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်